ပရိသတ်များအလုံးပဲမင်္ဂလာပါလက်တဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေကျွန်တော်ဒီကနေ့တင်ဆက်ပေးမှာကတော့စုပြည့်စုံထွန်းစာပေရဲ့မူပိုင်ဖြစ်တဲ့ဇန်ညွန်ပကြီအောင်ဆန်မြင့်ရဲ့မြမရာဇဝင်တဲကသူရဲကောင်းများအကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့လက်တဲရန်ကုန်မီဒီယာဂရု channel လေးကို subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်တတိရှင်တရိုးမင်းစောမြမတက်ကရ929ဘရင်နောင်မင်းတရားကြီးလက်ထက်တော်ကာလမင်းတရားကြီးသည်သူရတတိနှင့်လောက်ရီကြံရီထက်မြက်သည့်တမတ်တော်သရိုးမင်းစောကိုအင်းဝဘရင်ဖြစ်ခန့်အပ်ထားသည်တခါသောခြားနားပုံကံနေသည့်လင်းစင်းမင်းရှိသောမိုင်းဆန်မြို့ကိုဘရင်နောင်၏သားတော်မဟာဥပရာဇာတမတ်တော်သရိုးမင်းစောတူတော်မင်းရဲ့ကြော်ထင်တို့ဥဆောင်သောတပ်များကခြိတက်တိုက်ခိုက်ကြသည်လင်းစင်းမင်းကတစ်တက်မြို့နှင့်ကြံ့ကြံ့ခံသည်သရိုးမင်းစောသည်တိုက်စင်တန်မြန်စွာကိုစီးလျက်ရှေ့မှဥဆောင်ကတိုက်သည်။စူညံရှုပ်ထွေးစွာသောတိုက်ပွဲကြား၌သရိုးမင်းစော၏လက်ရာပေါင်ကိုရန်သူ၏လှံတစ်စင်းလာဆိုင်သည်။သရိုးမင်းစောကလှံကိုဓားဖြင့်ခုတ်ပိုင်းကတိုက်ပွဲကိုဆက်သည်။တစ်တက်ကိုဆင်ဖြင့်တွန်း၍နင်းကဖွင့်သည်။တစ်တက်ပြိုလဲ၍ပွင့်လေသောဘရင်နောင်၏တပ်များအရှိန်အဟုန်ဖြင့်တိုးဝင်သည်။တိုက်ပွဲပြင်းစွာဖြစ်ပြီးနောက်လင်းစင်မင်းဆုတ်ခွာထွက်ပြေးရလေသည်။တိုက်ပွဲပြီး၍မိုင်းဆန်မြို့ကိုတင်ပိုက်ရရှိပြီးခါမှပဲသရိုးမင်းစောသည်ပေါင်မလှံကိုနှုတ်၏ပြီးတမားနှင့်ဈေးကုလေ၏နောက်တစ်ချိန်စုတ်ခွာထွက်ပြေးသောလင်းစင်းမင်းတပ်များနှင့်သရိုးမင်းစောမဟာဥပရာဇာတောင်ကိုဘရင်မင်းခေါင်တို့ဦးစီးသောဘရင်နောင်၏တပ်များစစ်မြေတနေရာတွင်အပြင်းအထန်ရင်ဆိုင်မိကြပြန်သည်လင်းစင်းမင်းတပ်ပြက်ကပြေးရပြန်သည်ဘရင်နောင်မင်းတရားကြီးသည်လင်းစင်းမင်းအားအနိုင်တိုက်သူကိုချီးကျူးမြှောက်ဆားလိုသဖြင့်အမေးတော်ရှိရာတိုက်ခိုက်သူအများအပြားပေါ်လာလေသည်။တားတော်မဟာဥပရာဇာကဘရင်နောင်၏တပ်များ၃ပန်းစင်မြင်းအများအပြားရရှိကာအောင်ပွဲရပြန်လေ၏။ဘရင်နောင်မင်းတရားကြီးသည်လင်းစင်းမင်းအားအနိုင်တိုက်သူကိုချီးကျူးမြှောက်ဆားလိုသဖြင့်အမေးတော်ရှိရာတိုက်ခိုက်သူအများအပြားပေါ်လာလေသည်။တားတော်မဟာဥပရာဇာကလင်းစင်းမင်းကိုအတူတိုက်၍ပြတ်သည်။သားတော်တိုက်၍လင်းစင်းမင်းပြတ်ပါသည်ညီတော်တောင်ကူပြင်းမင်းခေါင်ကလည်းညီတော်တိုက်၍ပြတ်ပါသည်အခြားသောစစ်သူကြီးများကလည်းကျွန်တော်မျိုးတိုက်၍ပြတ်ပါသည်သရိုးမင်းစောကသာလျင်အရှင်မင်းကြီးဖမ်းမိထားသောတုံပန်းအမတ်စစ်သူတို့ကိုစစ်မေးလျင်သိနိုင်ပါသည်ရှင်ဘရင်နောင်မင်းတရားကြီးသည်ညီတော်ပြည်ပြင်းသရိုးဓမရာဇာအားဖမ်းမိရရှိထားသောတုံပန်းတို့အားစစ်မေးစေသည်လင်းစင်းမင်းအားအနိုင်တိုက်သူကိုတင်တို့သိပါ၏လောမြင်လျင်မှတ်မိပါမည်လောသိပါသည်မှတ်မိပါသည်သရိုးသမရာဇာသည်တိုက်ပွဲတွင်ပါဝင်ခဲ့ကြသူညီတော်သားတော်တမတ်တော်မူးမတ်စစ်သူကြီးများအားတိုက်ပွဲဝင်ခဲ့ကြသည့်စစ်ချက်တစားများဝတ်ဆင်စေကာတိုက်ပွဲတွင်စီးခဲ့ကြသောတိုက်စင်များကိုစီးစီလျက်ယာယီတန်းတန်းရှိသူဝင်လာစေသည်တကယ်တိုက်ပွဲအတွင်ရှိစေရန်စစ်ချီစစ်တပ်ပြုစေသည်တယောက်ချင်းတုံပန်းစစ်သည်များရှိမှဖြတ်စေသည်ဒီသူလောမဟုတ်ပါနောက်ဆုံး၌အင်းဝဘရင်သရိုးမင်းစောသည်တိုက်စင်သောတန်ပြန်စွာကိုတိုက်ပွဲဝင်စဉ်ကအတိုင်းစည်းနီတုပ်၍စီးကာဝင်လာသည်။တုံမန်းတို့မြင်လျင်စကားပင်မဆိုဝန်ကြ။ယာယီနန်းတဲ့သူကြောက်လန့်တကြားပြေးလွှာပုန်းခိုကြလေသည်။ဘရင်နောင်မင်းတရားကြီးသည်လင်းစင်းမင်းကိုအနိုင်တိုက်သူအားသိရှိသွားခဲ့လေပြီ။ထို့ကြောင့်မင်းတရားကြီးသည်အင်းဝဘရင်သရိုးမင်းစောအားချီးကျူးစကားမိန့်ကြားကာဆုလက်အထူးချီးမြှင့်လေသည်။သူရတတ္တိအကျိုးကကြီးမားလှပေစွာ။နောက်ထပ်အသစ်တင်မယ်ပုံမြင်ရုပ်ပြအတန်ထပ်တရုတ်ဖော်ဇာတ်လမ်းများအော်ဒီယိုပုံများနားဆင်နိုင်ရန်အတွက်ကျွန်တော်တို့ရဲ့လက်တဲရန်ကုန်မီဒီယာဂရုချန်နယ်လေးကို subscribe လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်